aku minggu ni, minggu ni yang lain. Dah minggu ni aku. Okay. Hantar. Okay dek. Jadi si mana sahaja sih aku. Jadi tirah. Oh tirah lah. Tirah sebiji aku. Okay okay. เจซุบ้าอกดีซีซั่นโหลนี่ดูฟังไว้ไปได้ใช่ป่ะโอเคโอเคเฉิงปีได้ตัวเนาะโอเคถ้าพี่มาบ่เนาะดิตะคอกเมียตู้ไม่ผิดไหนรู้สินซ้ายแท้มาเลยเออกูใจเน็ตตะตาลงบ่าซะย่าเลยจนต้องเอาสนองฉี่ท้ามั้ยสิอ่ะฉี่ๆๆเอาไม่รู้ไม่ได้อยู่นี่ก็อะซ่าละมาละโอเคกูไม่กูนี่ผิดเลยอ่ะเป็นเนี่ยอ่ะไหนๆอยู่อ่ะอ๋อบ่ว่าเลยเป็นไลฟ์สดเลยกูจ้าไหนอยู่จ้าไหนอยู่อ่ะเปรียซ่าไหนเด้อละอ่าบ่รู
တိုင်းနဲ့ရတယ်။ဟောနဲ့ရတိုင်းတော့လေးစားထုတ်ပါလေကျော်။အာ Okay. ဟဲ့လေဘေကအမ်ဟိုဘုဘပြပါဟုတ်မေကိုပြတဲ့ဆက်လာပြလိုက်ပါကိုပြီးတော့ဖက်ဖက်လည်းဖက်ပြပါဟုတ်ကဲ့ဖက်ပြပါမယ်ဟိုစီနွန်နဲ့တဲ့အတူတဲ့အပေါ်ပိုင်းအဝတ်ပလာချင်းနဲ့ကိုလမလောက်ရှိရဲ့တောက်ဖက်ကြီးစီဗီလမ်းလျှောက်ဖြစ်တဲ့အချိန်တော့အမှတ်တရတွေပြောပြပါတာ2019ပဲเนาะ2019ကျော်ကျော်ယူရတာဆိုတော့ပြောတော့အကုန်ပြရမှာပဲဆို2019တုန်းကပေါ့เนาะဟုတ်ကဲ့2019တုန်းကအဲအဲ့တော့ကသူကလည်းရန်ကုန်မှာရောက်ပြီးတော့မှသူလှုပ်ရှားမှုတွေအများကြီးရှိနေပါတော့ရှိနေတဲ့အချိန်မှာကျွန်တော်တို့ကနှင်းစီအငိမ့်ကကြရတယ်ကကြရတဲ့အချိန်မှာအဲအငိမ့်နေမှာကျွန်တော်အဲ့ရာကို throw တာပေါ့နော် throw တဲ့အချိန်မှာအပြင်မှာလည်းသူနဲ့ထမင်းစားပြီးတော့သူဒီမှာ manager လုပ်နေတဲ့တယောက်နဲ့တွေ့ထမင်းစားပြီးတော့လည်းသူကတခုလောက်ရိုက်ရှင်နေတဲ့ shop အတူလေးပဲတဲ့အတူလေးပဲဆိုတော့အဲ့ဆိုလို့နင်းအဲ့ဘာငါဘာလို့လုပ်ပေးရမလဲဆိုတော့သူအဲ့သူဘက်ကတောင်းဆိုတဲ့အချိန်ပေါ့နော်နောက်တစ်ခါတောက်ဖက်နဲ့အမြင့်ကြီးပဲကိုလည်းမတကယ်အမြင့်ကြီးပဲအဲ့ဒါယူစီးပေးပါဆိုတော့အစမ်းတစ်ခေါက်လောက်လျှောက်တုံးကတော့အဆင်ပြေတယ်ဒါပေမဲ့တကယ်လည်းအမတရားဟာရိုက်တဲ့အချိန်မှာလည်းခွင်းသလိုဖြစ်သွားမလွယ်ဘူးနော်တောက်ဖက်နဲ့စီးရတာလေးစနေကိုလည်းမလွယ်ဘူး။ထောက်လက်မှတော့တော်တော်လူကဟုတ်တယ်ထိမ်းပြီးတော့ဘုနဲ့ကိုပြောရနော်ဟုတ်တယ်ဟုတ်ဘုနဲ့ပြောရတယ်ဘုနဲ့ပဲလေထောက်ဘုနဲ့ပြောရလေထောက်ပြီဒါတော့လည်းမဟုတ်ဘူးထောက်လက်မှရှိတယ်ဘုနဲ့မှကိုလို့စီးတာလေအော်ဟိုရဲ့ဘာပဲမှလို့ထောက်လက်မှကြောင်းပါဟိုထောက်လက်မှစီးလေ Miss University ပြန်ထောက်လက်မှတော့စီးရလေစီးနေတာစီးကိုဘာပြောလို့အဲတိတယ်ကိုပြောတာဘယ်ပြီကိုတော့မေ့ကိုဟုတ်ပါအဲ့တကယ်တော့တောင်းလာမှာပဲစီးတယ်ကိုဟိုကုလမကြီးကတော့တော်တော်မြင့်တာတော်တော်ကြီးအဲ့ကျွန်တော်ကလုံးဝအချင်းမရှိထားတော့လေတင်မလားဒါပေမဲ့တခုလို့ရှိရကျွန်တော်ဘလုံးလေးပါကြီးကန်တော့ဒီမြို့ဟာအောက်ပိုင်းကောင်းတယ်လေအောက်ပိုင်းဆိုတာဒူးမဟုတ်ဘူးသူကဗာလေချင်းမျက်စီချင်းချင်းမို့ပြောတာလေချင်းချင်းမို့ဒီထောက်ကိုထိမ်းမွားကြတော့ဒီဒူးကောင်းမှာခတ်တယ်ဒီဒူးကောင်းလို့နေပါလားဟုတ်တယ်ဟုတ်တယ်ဒူးရဲ့ချေထောက်ချေကောင်းတာပေါ့အဲ့ဒါကောင်းတော့ဘောလုံးကန်တာဘောလုံးကန်တော့ရှင်းလေရှုပ်လေဖြစ်တယ်နော်မရှင်းပါဘူးရှင်းပါနဲ့ကိုရဲ့ဖြစ်ထွန်းထွန်းလေးလေးလားလင်းလင်းထွန်းထွန်းလားထွန်းလေးထွန်းလေးအဲ့ဒါကျွန်တော်တို့အဲ့ဒီမှာအဲ့ဒါတွေကအမှတ်တရဆိုတာလေတစ်ချက်တော့ခွင်းသလိုဖြစ်သွားတယ်ဒါပေမဲ့နည်းနည်း handle လုပ်လိုက်နေတော့ဟုတ်တယ်ဟိုချစ်တော့တွေမမြတ်တော့တာကမမြတ်တော့မြေဟုတ်ဩစာကြီး exam အဖွဲကိုတဲ့စပြီးဖွဲ့ခဲ့တဲ့အကြောင်းနဲ့စတင်ဖွဲ့ခဲ့တဲ့အချိန်ကစိန်ခေါ်မှုတွေခက်ခဲအမှတ်တရပြောပြပေးပါတဲ့ရှေးအောင်နောက်ဖြစ်တယ်ပေါ့ရှေးအောင်နောက်ဖြစ်တယ်ကိုကြီးငယ်တမျိုးနှစ်နှစ်အရွယ်တော့သူနှစ်နှစ်အရွယ်တော့ကျွန်တော်စဖွဲ့တာပေါ့အဲ exam အဖွဲကတော့ကျွန်တော်တို့ပထမစားခြင်းဖွဲ့စားဖွဲ့တော့အားလုံးမအဖွဲ့ဝင်ရ14ယောက်ရှိတယ်14ယောက်ရှိတယ်ကျွန်တော်တို့ကအဲ့ဒီက MCC မှာကွန်ပျူတာသင်တန်းတက်ရင်းနေပေါ့နော်အဲ့ဒီကပါတယ်တငယ်ချင်းတွေအကုန်လုံးပါတယ်အများကြီးပဲအခုအဲ့ဒီတည်းမှာရွက်လီလေရေးစင်ဖြစ်ပြီးတော့အခုစာသင်နေဆရာကြီးလည်းပါတယ်အဲနိုင်ငံခြားထွက်သွားတငယ်ချင်းတွေလည်းပါတယ်ပေါ့နော်အဲ့ဒီကစကြတာစကြတော့ကျွန်တော်9မိုင်ချမ်းကြီးမှာနေကြတာ9မိုင်ချမ်းမှာနေတော့အဲ့မှာကျွန်တော်ရဲ့တောက်အောင်ရညီကိုဝန်းခွဲညီကိုဝန်းခွဲဆိုကျွန်တော်တချမ်းထဲမှာပဲစုနေကြတဲ့အချိန်အဲအချိန်နောက်ပြီးတော့ကျွန်တော်တို့နဲ့တလန်းလန်းကူလိုက်ရင်နောက်ထပ်တလန်းတင်းနွေလန်းနေမှာကြတော့ဟိုတိတ်ပဲဥမှုတင်ရဲ့မြည်ထူးကြော်သူကကျွန်တော်အခန်းထဲရပဲအဲသူတို့ကျွန်တော်တို့က3ယောက်ကအဖွဲ့ကြနေရပေါ့အဲ့ဒါမှမှချစ်မိုင်မှာဖြိုးမောင်အောင်နေရဟုတ်ကဲ့အဲ့ဒီကာလာတော့ဆိုဖြိုးမောင်အောင်သူ့ကားလေးနဲ့ကျွန်တော်တို့တွေကိုအဲ့လိုလိုက်ပတ်ခေါ်အဲ့လိုရှောက်သွားကြတော့ရှောက်သွားကြတဲ့အချိန်မှာအဲ့လိုတချင်းနေပါလေလှုပ်ချင်နေပေါ့အဲ့ခစ်ကကျွန်တော်တို့ဟို acid တို့ theory တို့ကအဲ့လို sample date တွေဝေပြီးတော့အရန်ကိုဟိုနားထောင်လို့ကောင်းနေတဲ့အချိန်ပေါ့နော်နောက် acid အခုကြီးကလည်းထွက်လာအရန်နားထောင်လို့ကောင်းနေတဲ့အချိန်ဆိုတော့ကျွန်တော်တို့ကလည်း rap တွေစိုးရင်းနဲ့နောက်ပုံမျိုးကြောင့်မြိုင်တို့ရဲ့တချင်းနေလည်းနားထောင်မှုတွေဆိုတော့12ဝါးနေပေါ့နော်စူးစမ်းနေအချိန်မှာကျွန်တော်တို့ဆရာကိုဟဲလေးပေါ့နော်ကိုဟဲလေးကိုကျွန်တော်တို့အဲ့တန်သူရာဆိုတာရှိတယ်ကျွန်တော်တို့အဖွဲ့မှာပါခဲ့တာပေါ့နော်တန်သူရာရဲ့အကိုကိုကျော်သူရာဆိုတာရှိတယ်အဲ့သူ့ရဲ့အချိတ်အဆက်နဲ့ကိုဟဲလေးနဲ့ကျွန်တော်အဆက်အသွယ်ရခဲ့ပြီးတော့တချင်းနေကိုကျွန်တော်သူ့ဆရာဝယ်တယ်ပေါ့နော်သူ့ဆရာဝယ်တယ်သူ့ဆရာဝယ်ပြီးတော့မှအဲကျွန်တော်တို့ OC Studio မှာအတန်းသွင်းနေပေါ့နှစ်ပုတ်သွင်းနေအဲ့ဒါကိုမှကျွန်တော်2000တခုနှစ်မှာ2000တခုနှစ် April မှာကျွန်တော်တို့ဟိုလေအရင်တော့စကော့ဇီးတကြံ
ဒီဘက်ဒီဘူဂျိုဒီစကောဒီတဲ့ဘူဂျိုဟာ73ရက်နေ့တကြံဆိုတော့71ရက်နေ့ဆိုလုံးဝအကောမိုက်စားဒီခက်မှာမရှိတော့ဘူးလေနော်ဒီဒီဘက်နောက်ပိုင်းခက်တွေမှာလုံးဝမရှိတော့ဘူးလေစကောဒီတဲ့အရင်အရန်ကောလေနော်အဟုတ်ဒီငယ်တည်းဆိုနားမလဲသူရှင်းပြအဲအဲ့မှာကျွန်တော်ဆက်မတိတ်လေးဝေလိုက်တာပေါ့နော်ဝေတော့အဲ့တော့ကျွန်တော်အခွေ200ပဲအဲ့လိုပဲဟိုဝေဒီဝေဟိုဝေဒီဝေနဲ့ဝေနေတဲ့အချိန်မှာအဲ့အခွေကကျွန်တော်တို့အမျိုးတွေကိုလည်းကျွန်တော်ဝေတော့ကျွန်တော်အမျိုးပေါ့နော်ကျွန်တော်အမိဘကအမျိုးကိုငယ်လေးစီကိုရောက်သွားတော့သူကဒီဟာလေးကိုသဘောကျရပါဆက်လို့ကြပါလားသူဒီတခွေထုတ်ပေးမယ်ပေါ့ဆိုတဲ့အချိန်မှာကျွန်တော်ကိုငယ်လေးနဲ့ဆက်ပြီးတော့အဲလက်တွဲတယ်ကျွန်တော်ဆရာပေါ့နော်ဂီနာနဲ့ပတ်သက်လည်းဦးဆရာကိုခဲလေးပေါ့အဲအဲ့လိုမျိုးလက်တွဲပြီးတော့မှလုပ်ရင်းနဲ့မှာအရင်တုန်းကအဲ့လိုပါလာတဲ့ငွေချင်းတွေကလည်းအကြောင်းထွက်သွားပြီးတော့ကျွန်တော်တို့ဒီ၄ယောက်ပဲတောင်းတင်ပြီးကြံခဲ့တာအဲတောင်းတင်ပြီးကြံခဲ့ပြီးတော့ဒီအဲစပြီးတော့ရှောက်လှမ်းဖြစ်ခဲ့တာပေါ့နော် example အနေနဲ့အဲဥပမာပြောရအောင်ဆိုရင်2000ခုနှစ်ဒီဇင်ဘာမှာစထွက်ခဲ့တာဟုတ်တယ်ဒီမှာ၄ရက်နေပေါ့โอเคအဲနောက်တစ်မိကိုနေပါဆက်ဆက်ပြီးကြည့်ရမှာနော်ခွေးဈာမဖြတ်တော့ဈာမဖြတ်တော့နေစိတ်ကူးမပေါ့သေးဘူးစိတ်ကူးမပေါ့သေးဘူးကိုနဲ့တူတဲ့တွဲဖက်ပြီးအဲတေးဥဆောင်ဘူးတဲ့မင်းသမီးတွေပါမျက်နှာအပြောင်ဆုံးနဲ့အစနောက်တန်ဆုံးမင်းသမီးလို့ပြောနေတာဘသူ့ကိုပြင်းပြင်းမိလဲဘယ်လိုမျိုးကြီးသူကလှုပ်တက်တယ်လဲကုန်းတော့ငပြောင်နေရွယ်ဟုတ်လားဟုတ်လားပြောင်နေရွယ်ချင်းချင်းရင်းနေကုန်းကနောက်နေရမှာကျွန်တော်ဆိုလဲရှောက်စားရှောက်နောက်နေရတယ်သိမလားကျွန်တော်တို့စရက်ခေတုန်းကဆိုတော့ပလဲဝင်းရှိမယ်ပလဲဝင်းကပလဲကအရန်ပျော်တတ်တယ်သိလားခွေးတစ်ချိန်လုံးစားနေရအောင်အဲ့လိုမျက်နှာပြောင်းတတ်တာအရန်ပျော်သူကတော့တစ်ချိန်လုံးစားနောက်နေကျွန်တော်လည်းရိုက်တာအရန်များတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဗီဒီယိုခေတ်မှာဟုတ်တယ်အဲ့တောက်လျှောက်ကျွန်တော်ခွေးနားလို့လာလာရယ်နော်ဟုတ်တယ်သူအသားကြီးစကင်ရယ်ဆောင်ပေးတယ်ပေါ့လှလေးလားဟုတ်တယ်သူ fashion ကအဲ့တုန်းကသူခေပဲဟုတ်တယ်ဟုတ်တယ်နော်ညာလေးညာကြီးလေးရိုက်တော့ကျွန်တော်ဗီဒီယိုခေဦးမှာလေးအဲ့လိုရိုက်ကြတော့တော်တော်လေးနောက်ပိုင်းသူဘာကြောင့်ဆက်မြက်လဲတော့ကျွန်တော်လည်းမသိဘူးဒါပေမဲ့ပျော်လို့နေမှာပေါ့နော်ပျော်ဟမ်ပျော်လို့ဆက်မြက်လို့မသိဘူးလို့အဲဒါပေမဲ့အဲ့လိုပေါ့နော်အခုတွေ့လဲကျွန်တော်ကနောက်ဦးမှာဘာလို့လဲဆိုတော့ကျွန်တော်တို့အဲ့လိုရိုက်ခွင်းမှာအမှတ်တရအများကြီးပဲရိုက်ခဲ့တဲ့အကားကြီးလည်းအရင်များတော့သူကတော့အဲ့လိုပြောတော်တော်အောင်နဲ့မှတော်တော်ပြောင်းနေပေါ့ပြောင်းပြီးခေါ်လိုက်ပါလိမ့်မယ်မင်းရှင်းခေါ်လိုက်ပါဈာန်ခေါ်လိုက်ပါဈာန်ခေါ်လိုက်ပါအဲ့လိုပြောရအောင်ပါတော့ကဲပလဲဝင်ပါတယ်ဝင်ဖြစ်ပါတယ်ဒီအနုပညာအလုပ်ကိုတဲ့ဘယ်အသက်အရွယ်မှာစတင်လုပ်ဖြစ်ခဲ့တာပါလဲပထမဆုံးစကားစိုက်တဲ့အချိန်မှာအလွေတွေအမှတ်တရတချို့ကိုလည်းပြောပြပေးပါအောင်တဲ့အော် okay ပြီးတော့နေဖြစ်တဲ့ခါအဲကျွန်တော်အဲ့လိုပဲတချင်းနေ2000ခုနှစ်မှာတချင်းနေစုံနေနဲ့2002မှာကျွန်တော်အကိုဝမ်ခွဲပေါ့နော်သူကသေးဆောင်လုံနေကိုကျော်စင်ထွက်စားရှိရဟုတ်ကဲ့သူကကျွန်တော်အိမ်ကိုရောက်လာပြီးတော့အဲ့နဲ့ကျွန်တော်နဲ့ဘာကြီးလုံနေလဲဆိုတော့ကျွန်တော်တချင်းနေပဲလို့ဒူးကြခွေထွက်ဖို့လုံနေရဆိုတော့သူကဟိုင်းကဦးကျော်ဟင်းနဲ့သူကရိုက်နေဦးကျော်ဟင်းနဲ့ဦးကျော်ဟင်းနဲ့သူကစကားရိုက်နေတော့လိုက်ခင်မလားတဲ့ဦးကျော်ဟင်းနဲ့မိတ်ဆက်ပေးမယ်ဆိုတော့ဟာว้าวว่าပြောလဲဆိုဥကြောဟင်းပေါ့เนาะကျွန်တော်ကြိုက်တယ်လေကျွန်တော်ကြိုက်တယ်လေကျွန်တော်ကြိုက်တယ်တကယ်တပါကြီးကျွန်တော်ကြိုက်တယ်လေအာကြိုက်တော့ကျွန်တော်ရှူတင်လိုက်ရမယ်ဆိုတော့အာဘယ်ကိုလိုက်ရမှာလဲသမိုးတွေမနက်ခင်းဆိုဥကြောဟင်းသွားมาတဲ့အဲ့ရမှာတဆင့်ဟိုရှူတင်လိုက်ရင်လိုက်ခဲ့တော့အာလိုက်မယ်ဆိုပါသွားတာပါသွားနောက်နေ့နဲ့ပါသွားတော့အဲ့ဒီနေ့မှာဥကြောဟင်းနဲ့တွေ့ရပေါ့เนาะတွေ့တော့ तू ကဥကြောဘာပြောထားလဲတော့မသိဘူးကျွန်တော်တွေ့တဲ့ချိန်မှာဥကြောကမင်းကတကယ်ရိုက်မှာလားဆိုတော့အာကျွန်တော်ကခေါင်းထဲမှာဘာတွေးနေရလဲဆိုတော့စိတ်ထဲမှာမြင်တယ်ဥကြောဟင်းပဲမြင်တယ်ဟုတ်ကဲ့ရိုက်မယ်လို့အဲ့ပြီးတော့ပါသွားတော့ပါသွားတော့အမှန်တော့ကျွန်တော်အမှန်တိုင်းဝင်ခံရကျွန်တော်ရိုက်ရွေချက်ရှိလို့လိုက်သွားတယ်မဟုတ်ဘူးဒီလိုပဲဥကြောင်းဟင်းကိုမြင်ချင်းလို့အကိုကခေါ်လို့လိုက်သွားဆိုပေမဲ့အဲ့အချိန်ကစပြီးတော့အဲ့လိုရှူတင်ဥကြောင်းဟင်းကားနေပေါ့နော်လိုက်သွားတယ်ရှူတင်ရောက်တယ်အဲ့လိုပဲជីជីជីရင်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 နဲ့စိတ်ထဲမှာဝါသနာပါလာတယ်နောက်ကိုယ်တိုင်းကလည်းလူများတိုင်းလူတွေပြောနေအောင်ဘေးကနေလိုက်ပြောကြည့်နေတယ်အရှိတ်ဘက်မှာလည်းအဲ့လို VCD တွေပါရိုက်ထားတယ်ပိုးကဝင်နေလူကကင်မရာရှေ့ရောက်နေလိုက်လှုပ်ချင်တယ်ပါအဲ့တင်တယ်အဲ့တော့ကလည်းအော်လေဂျွန်စောအွန်စောလို့ခက်လေဒီလားမဟုတ်တော့ရှိမဟုတ်တော့ရှိလေအဲ့ဒါကြီးပြီးတော့ဟာသူဖြစ်နေတာလေကိုရီးယားကဟိတ်ခက်အဲ့ဒီခက်အစာပိုင်းကာလာတွေပေါ့နော်အဲ့တော့ဟိုအချက်ဆုံးတော့ဟင်းတမဲတို့ပါဘာရှိသေးလဲဗျာအဲဟိတ်ကာလာတွေဟိတ်ကာလာတွေကိုရီးယားတော့ကြီးပြီမကြီးပါဘူးအကုန်တော်မှာပါအမြပါတယ်အသက်ပြောတာအသက်လည်းပြောတာအဲ့လို K drama fan ပေါ့ဟိုကျွန်တော် K1 အဲ့ကအရင်ကြီးရယ်နောက်ပိုင်းဟာရတာမသိတော့တာလေမကြည့်ဖြစ်တော့တာပြောတာဆိုတော့အဲ့ဒီ2002ပေါ့နော်2002မှာကျွန်တော်ပထမဦးဆုံးအဲဥကြုံငင်းကအဲကိုညီညီတာရဲ့ဖူးဆောင်ငယ်ပါတဲ့ကားပေါ့နော်အာရှုပ်တီရှင်းမိမယ်ဆိုတဲ့ကားမှာအဲ့အောင်နဲ့ညီတာခန်းကနေတဲ့ပါပြီးလို့ရတာရတာပေါ့လို့ကြောက်ရိုက်မယ်ဆိုတော့စရိုက်တော့ပေါ့နော်အဲ့ရစရိုက်တော့စရိုက်တော့လေပထမဦးဆုံးရိုက်တဲ့အခန်းမှာအဲ့ဒီစကားပြောတာကဘာမှမဟုတ်တာကိုကျွန်တော်၄နိုင်လောက်ကြားတယ်ဟုတ်လားအာကျွန်တော်လုံးဝသိလားအခုတော့အိတ်ချောင်းပြန်ပြောဒီလည်းအေးရလည်းပါပါလက်ပြားချပြပြန်အေးလာဘာလို့လဲဆိုတော့လေကိုကိုရိုင်းမသိရဲ့နေပေတခုကိုကဝင်တဲ့ခါကျရင်ဘေးရရှိတော့သာလွယ်တာပြသိလားဥမာဘောလုံးဘွဲပြောဟိုလိုကံမလားဒီလိုကံမလားတကယ်ကိုဝင်ကန်ကြီးမလွယ်အဲ့လိုပဲဘဲနေပဲမှာဖြစ်ဖြစ်တကယ်မလွယ်ဘူးဆိုတာပထမဦးဆုံးရခဲ့တဲ့အတွေ့အကြုံပေါ့နော်ကိုကိုလည်းမသိနိုင်ဘူးလေကျွန်တော်အဲ့တော့အသက်ဘယ်လောက်ရှိလဲကျွန်တော်10လောက်အောင်ပြီးခါစားဆိုတော့ကျွန်တော်20မကျော်သေးဘူး18လောက်ရှိမှာပေါ့19 19ပေါ့အလွန်19ပေါ့အဲ့လိုဖြစ်ခါစားပေါ့ဒါပေါ့အငုံလေးအငုံလေးကနေပွင့်လာတာပွင့်ပွင့်ပွင့်ဖူးပါလားကမရဘူးတကယ်တော့ပြန်ထောက်တာနော်အဲ့လိုအဲ့လိုဆိုတော့ရှူတင်မှာအဲ့လိုဖြစ်နေတဲ့အချိန်မှာကျွန်တော်က
အဲဘယ်လိုပြောမလဲရှက်လဲရှက်တယ်နောက်ပြီးတော့ဦးကျော်ဟေးဦးကြည့်လိုက်တော့လေပြောမယုံမယ်ဘာမှမပြောလေနောက်ဦးညီသားလည်းရတယ်တကယ်ချင်းအေးဆေးလို့ဆိုပူဆိုဖူးဆောင်ရတယ်အင်းအင်းဆိုပူဆိုအဲ့ခံစားချက်တွေပေါ့နော်စိတ်ဖိစီးရပါနော်ဘာမှမဟုတ်သေးဘူးနော်အားနာတာအားနာစိတ်ဖိစီးရတယ်တဟဲလောက်ကနော်ဘာမှမဟုတ်တာဘူးအဲ့လိုဖြစ်နေရအောင်အားနာတာဆိုတော့အဲကျွန်တော်ရဲ့တေးဥဆောင်ဘွားအရိယာစားခဲ့တယ်ပဲပြောရအောင်အရိယာစားခဲ့တယ်အဲ့ဒီနေ့မှာပဲအဲ့လိုပဲပေါ့နော်အဲစိတ်ထဲမှာအဲအဲ့လိုပေါ့ဒါလိုပဲပေါ့ဗျာကျွန်တော်ရိုက်တာအရင်ကြာတော့ကျွန်တော်စောင့်ရတာမကျင်တဲ့လူမကြိုက်တဲ့လူတွေရှိကောင်းရှိမှာပေါ့ဒါတော့အားမလို့အားမရဖြစ်တဲ့ဇာတ်တခုပေါ့နော်အဲ့လိုကိုယ့်ဟာကိုယ်သတိမဆက်ဆူစမ်းမှာကွာဆိုတဲ့ဟာလေးပြောတာခံခဲ့ရတယ်ပေါ့ခံတော့ကျွန်တော်စိတ်ထဲမှာဆုံးဖြတ်တယ်ပေါ့နော်အလုပ်တခုလုပ်တော့မယ်ဆိုရင်တော့ဘလို့နေထားနိုင်ပြီပဲကိုကျွမ်းကျင်ဖြစ်မှလုပ်တင်တယ်အဲ normal မြေစမ်းခရမ်းပြိုးအနေနဲ့ကမလုပ်တာကောင်းတယ်ချိန်လုံးကုန်တယ်ပေါ့နော်အဲ့တော့ကျွန်တော်အဲ့တဲဝင်ဝင်လည်းတကယ်လိလာခဲ့တယ်ကြိုးစားခဲ့တယ်ပေါ့နော်ဆိုတော့အဲ့အချိန်ကြီးအကုန်အမှတ်တရတွေပဲတေးဥဆောင်နေပါဟုတ်ကဲ့ဟုတ်ကဲ့လက်သေးစားလေးလာချားမနိုင်တော့ပါဘူးချားလိုက်ဆင်းလိုက်ပဲကောင်းပါတယ်ဟုတ်ကဲ့အော်တက်မဲ့ကောင်းပါတယ်ခုအဲငင်းကပညာလန်ခီအဆုံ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 ဆိုအငင်းကတဲ့အချိန်နဲ့အလွဲအများဆုံးလှုပ်တတ်တဲ့သူကဘယ်သူဖြစ်မလဲဘလို့အလွဲမျိုးကြီးလှုပ်တတ်တာလဲမှတ်မိသလောက်ပြောပြပေးပါတဲ့အငင်းကတဲ့ဆိုလဲအာဘီခဲဟုတ်ကဲ့ဗျာဘယ်သူဖြစ်မလဲဆိုတော့တော်လေတော့လက်တန်းပြောရအောင်နော်ဟုတ်တယ်တချို့ဟာကျွန်တော်ဘောက်လုံးနေရတော့အဲ့လိုပေါ့နော်ကျွန်တော်လည်းအများကြီးမသိခဲ့ဘူးပေါ့ဦးမျိုးမင်းဆရာဦးမျိုးမင်းရဲ့လမ်းညွှန်မှုနဲ့ပေါ့နော်ကျွန်တော်အကုန်လုံးလိုက်ခဲ့တာပေါ့ဆိုတော့ okay ဒီအကြောင်းပြောရမယ်ဆိုရင်တော့အလွဲအများဆုံးလှုပ်တာကတော့ကျွန်တော်ကတော့အများဆုံးလှုပ်တာကျွန်တော်ကတော့အများဆုံးလှုပ်တာဒီမှာထွက်ပြေးကိုဂျုံတိုးသွားမှနေတာကျွန်တော်အများဆုံးပြောပါလားကျွန်တော်အများဆုံးလှုပ်တာကိုပဲကျန်တဲ့ညီကိုတွေကလိုက်ရှင်းပေးခဲ့ရတာပေါ့အများဆုံးပေါ့ကျွန်တော်နောက်မှာဒုတိယလိုက်တာတော့ရဲလေးပေါ့ရဲလေးကတော့ရဲလေးကတော့သူကမထင်သလိုဘာမှမသိရဲအလုံးစိမ်းကြီးနေထထပြောတတ်တယ်အကျင့်ရှိရဲသူကသူကရှင်းမကြည့်နောက်မကြည့်နဲ့အဲအဲ့တော့အမှတ်တရတွေပေါ့နော်ကျွန်တော်2006ခရဲကကျွန်တော်စပြီးတော့2009ကစပြီးတော့နှင်းစီအငိမ့်ဖွဲ့ဆိုပြီးလောက်ကြရတယ်ပေါ့နော်လောက်ကြရတယ်သွားကြရတယ်အဲ့လိုပဲဂီးတွေထွက်ကြရတယ်သွားကြရတယ်လာကြရတယ်ပေါ့နော်ဆိုတော့အဲမူးမူးဒီ၎င်းအကုန်လုံးပေါ့နော်ရှိသမျှလူအကုန်လုံးကတော့အလွေတွေအကုန်လုံးဒါပေမဲ့ကျွန်တော်အများဆုံးလုတ်ခဲ့တဲ့သူကအကုန်လုံးညီကိုတွေအကုန်လုံးကကဘာလုတ်ပေးခဲ့လို့ဒါမထင်ပေါ်တာဒါပေမဲ့ခုနပြောတဲ့ဘောင်လုံးအလုံးစိမ့်ကြီးအမြဲပြောတတ်တဲ့သူကတော့ရဲလေးပေါ့နော်တော့မထင်ထားတဲ့အချိန်မှာမထင်ထားတာအရန်လုတ်တယ်အဲ့ဒါရဲလေးပေါ့နော်ဖားပေးရတဲ့သူရှိနေပါတော့ဟုတ်တယ်ခါတခါသူအဲ့လိုတခုပြောလိုက်ပြီဆိုကျွန်တော်ဘာလိုက်လို့ရမှန်းတော့မသိတဲ့အခောက်တွေရှိရဟုတ်တယ်တိုက်မထားတာဘယ်ဟာမှမသိတဲ့အလုံးစိမ့်ကြီးမလားဘလို့ပြမပြရအောင်လည်းမသိတော့ကျုံးနေဘူးကျွန်တော်ညံစမ်းလိုက်တာပါအဲ့ဟုတ်တယ်ဟုတ်တယ်ဒါသူတို့စမ်းတာရလားပေါ့ဟုတ်ကဲ့ဒါတွေရှိပါတယ်ဟုတ်ကဲ့ပါကဲတမန်လားကိုရဲ့အမှုပညာညီကိုရေရဲ့ဟာဒီကုနေတို့ရဲ့ချစ်စရာကောင်းတဲ့အချက်လေး၃ချက်နဲ့ကိုစိတ်ထဲသတိထားမိတဲ့သူ့ရဲ့အကျင့်၃ခုအကြောင်းပြောပြပေးပါဟာ၃ခုပဲလားရတယ်ဆယ်ခုတော့ပြောလို့မရဘူးအဲသူကချစ်စရာကောင်းတဲ့အများကြီးရှိရတယ်နော်ကိုနေတို့ကအမ်โอเคချစ်စရာကောင်းတာအရင်ပြောလိုက်မယ်နော်ဟုတ်ကဲ့အဲချစ်စရာကောင်းတာဆိုရင်တော့အကိုကကျွန်တော်ခီးတွေပါသွားလို့ရှိရင်ตัวอ่ะโหกล้องไรตะลุงลွယ်ပြီးတော့ตัวอ่ะตัวดาเบ้ဆိုပြီးတော့ตัวอกုံတက်ပုံနေလက်ရိုက်တာอ่ะเบ้ခီးစင်မဆိုပြင်ပုံနေတာသူ့ပုံမပါဘူးโอเคကင်မရာကိုင်းတာသူ့ပုံပြဲချင်းကျွန်တော်တို့လာလာရိုက်ခိုင်းတယ်ကျွန်တော်တို့อ่ะသူ့ကင်မရာကိုအဲ့ဒီတောင်ဆိုစိတ်လည်းမဝင်စားဘူးလीကင်လည်းမကင်လည်းတော့ရိုက်သူရိုက်လိုက်တာတခါလေးဖိုးကက်စရာဝါးနေမဟုတ်ဘူးသူပြန်စင်တက်ပုံတစ်ပုံနေနဲ့ဒါမရှိစင်ဘူးဒါပြန်ဖြတ်ပြန်ရိုက်ဒီတော့အမြဲတည်းကျွန်တော်စပီးတွေပါရိုက်လို့ရှိရင်လည်းကိုကအဲ့လိုအမြဲတမ်းပဲပေါ့နော်ဟုတ်လားသူကြည့်ဒီပြန်ကြည့်ဒီပုံကတပုံတပုံလေးနဲ့မရှိသေးဘူး။ပြန်ပြန်တသိန်းတော့မထားနဲ့မရှိသေးတဲ့ပုံလေး။ကျွန်တော်ကသမန်ငါရှန်ကသမားတွေပေါ့။အဲအဲ့ဒါတစ်ချက်ပေါ့။အဲ့ဒါတစ်ချက်နောက်ခါကျတော့သူကကျွန်တော်အဲ့ဒီခီးတစ်ခုသွားတော့ဆိုအဲ့လိုကျွန်တော်အိမ်တိုင်ထဲမှာကျွန်တော်တို့စုပြီးထားအော်စီမှာ။ဟုတ်ကဲ့။စုပြီးထားတော့အဲ့လိုစိတ်တန်းကြနေကြချက်ချက်ပြုတ်ကြစားတော့ကြပေါ့။စားတော့ကြတဲ့အချိန်မှာသူကလားရဲသူအုံကျုံနဲ့သူချက်ထားတဲ့စားတော့ရှိရဲဆိုငန်လိုက်တာဗျာဘာမှမလုပ်သေးဘူးအခုငန်ငါပြီတောင်းနေပြန်ပြောဘာငန်တာတော့မကောင်းဘူးအနာစရာကြီးဘုရားမဲ့သူပိုင်းလေကိုပိုင်းသူအဲ့ညောငါပြီကျော်ငါပြီကျော်ငါပြီကျော်နဲ့အမဲသားနဲ့ဘာရှိစီနဲ့ဘာမှမလုပ်သူတော့သူအုံကျုံချက်တာဟာအဲ့ဒီခုလည်းမဟုတ်အဲ့လိုသူ creation လုပ်တဲ့ဟာတွေအစားကောင်းတဲ့ဟာတွေလည်းရှိရဲဒါပေမဲ့အဲ့ဒီခုဆိုတော်တော်ငန်တာဒါပေမဲ့ကောင်းနေပေါ့မစားနိုင်ရဲ့ရှင်တော့စမစားတော့အဲ့ဒါတကူဟင်းလေးလက်ချက်ကျွေးတတ်တယ်ဟင်းလေးလက်လို့ချက်ကျွေးတတ်တယ်တပုံလေးရိုက်ပေးရင်ဟင်းလေးချက်ကျွေးရဲ့ဟောဒါကတော့ဟိုဟိုအပွဲလန်တာမဟုတ်ပါဘူးကျွန်တော်ခီးသွားရင်ကျွန်တော်လေးမြန်နဲ့သွားလို့ရှင်အမှသူကတိုက်တယ်တွေးရစားရစားရဆိုသူက white wine အရင်ကြိုက်တာခုနကကျွန်တော်နဲ့သူနဲ့အနီးကပ်ထိုင်ပြီဆိုလို့ရှိရင်သူအနည်းဆုံးမတော်ဘူးဆို white wine ရှော့ပြောရင်ကောင်းလားအတီးတိုင်းပြောရင်ကောင်းအတီးတိုင်းပြောရင်ကောင်းလေခုလည်းငါမသိလားယူလားဆိုနေတာချိုးသွားခီးစဉ်ရှင်ရှည်တယ်လို့ပေါ့နော်
တော်တော်တောက်တယ်ဟုတ်လားဝိုင်းရန်ကြိုက်တယ်ဆယ်ခွက်လောက်တောက်တယ်အဲတောက်တယ်ဟဲ့လောက်ရှိတယ်ခီးစင်ရှင်ရှင်ဒါပေမဲ့ပြီးရင်ဘာမှမဖြစ်ဘူး AC ပဲအော် AC ပဲ AC ပဲမို့တော့ဝိုင်းကြိုက်တာကိုနေတို့ပါဘောနော်ဝိုင်းကြိုက်တဲ့လူကတသက်ကိုရှိရဲ့အဲ့လိုလားလင်းစားရေပဲတောက်ရေကျွန်တော်ဆိုရဲရေပဲကောင်းလိုက်တာပေါ့တူလိုက်တာနော်နော်သူရဲ့စကြောင်းနေတယ်နော်နောက်တစ်ခုကသူ့ရဲ့မေးအောင်မေးပါအောင်ဟုတ်ကဲ့ဟောသတိထားမိသတိထားမိရဲ့အကျင့်တောင်းခုအဲ့ဒါလေခီးထွက်မှသိရတယ်သူနဲ့ကိုနေရလူတွေကြောင့်သိရတယ်နော်သူနေရမို့လို့ခီးထွက်မှသိရခုနေတို့ဒီသူခီးသွားတဲ့အခါကျရင်တခုမို့တခုအမြဲလေးလာတယ်တခုမို့တခုဆိုရတယ်သူအဲ့ကင်မရာယူလာရဆိုရတယ်သူပြီးရင်သူအမေ strategy အဝအမြဲပြန်ထားတယ်အော် strategy ပုံနေပဲဖြစ်အခုသူ studio လုပ်တယ်ဆိုရတယ်သူကျွန်တော်တို့သွားခဲ့ခီးစဉ်တွေမှာသူတွေ့ခဲ့ရုပ်ရှင် studio ကြီးရှိတယ်အဲသူအဲ့လိုမျိုးပေါ့နော်အဲ့တခုပေါ့နောက်တခုကကြတော့အဲ့လိုမျိုးကျွန်တော်အလုပ်ရှိရတဲ့အချိန်ပွဲကားမယ့်အချိန်အဲ့လိုမျိုးအချိန်နေနဲ့ကျွန်တော်တို့ဒီတိုင်းအပျော်နေတဲ့အချိန်ကလုံးဝခွဲခြားထားတယ်ဟုတ်ကဲ့လုံးဝမတူအောင်နေတယ်လုံးဝမတူဘူးကျွန်တော်ဥပမာထားပါတော့ဗျာအဲကျွန်တော်တို့ပါလို့ဆိုထားပါတော့အရင်တော့ဆိုကျွန်တော်အရင်တော့အရက်တောက်တာကိုကျွန်တော်2017တက်အခါစာပြီးကျွန်တော်မတောက်တော့အဲ့ဒါမတိုင်ခင်ကဆိုအဲ့လိုမျိုးကျွန်တော်ဝိုင်းဝိုင်းတောက်တာတော့ပါရှိရဲ့အဲ့လိုစုပြီးတော့တောက်တာပေါ့နော်နှစ်ဖြန်ပွဲဆိုဒီနေ့တောက်တယ်ပဲကျွန်တော်လုံးဝမထီဘူးလုံးဝမထီဘူးပွဲပြီးရဲ့အချိန်ကျမှသူတောက်ချင်နေနေပါပါတောက်တယ်အဲ့နှစ်ခုနောက်တစ်ခုကကျတော့ဟိုကျွန်တော်တို့ဆိုဗျာညာဆိုစည်းကွက်တွေလေဟုတ်ကဲ့တော်တော်နဲ့မအေးဘူးငါကိုအကြောင်းပြချက်ကလည်းသိရမလားကိုယ်ရှာထားပြီးသားမဟုတ်ဘူးကျွန်တော်ဂရင်မဟုတ်ရင်မအိတ်တဖူးခီးထွက်ပြီးတော့ပေါ်တယ်မအိတ်တာအေးရပြောင်းလို့ဘောအကြောင်းပြချက်တကယ်အေးလူပဲပေးမဲ့အိတ်တယ်လေမဟုတ်ဘူးဟိုဟာရောင်းရင်အေးအင်တာနက်စာသုံးခါသားဆိုပျော်တယ်လေ Facebook စာသုံးခါ2009 2010တောင်းနေဒီရောင်းနေကိုကြည့်တည်ကြည့်ရေးဆိုတော့မအေးဒါပေမဲ့ကိုဟိုဟာဘယ်နိုင်ငံရောက်ဘယ်အချိန်ပဲဖြစ်ဖြစ်အဲစေနိုင်ခွဲ17နိုင်ဆိုသွားကြည့်လိုက်ဂရင်မမတို့ဆက်နိုင်အိတ်တယ်ဘယ်တော့မဆိုအချိန်မှအိတ်တာပေါ့အလုံးဝမှုန့်ဘယ်နိုင်ငံရဲ့ဥပမာကျွန်တော်တို့ထားပါတော့ကျွန်တော်ဒီမှာမှုတို့တိုင်းစုံတွေကွာပါလေတိုင်းစုံတွေကွာပါလေသူရဲ့17နိုင်ဆိုသူအိတ်တယ်ဘာမှလာမပြောနဲ့ချိန်ရောက်ပြီဆိုရင်မရဘူးမပြောနဲ့သွားကြည့်လိုက်အဲ့သူအိတ်နေဟုတ်လားအဲ့သူပဲဟုတ်ကဲ့သူစံတော့တိုင်းသူချက်တယ်ဟုတ်ကဲ့ဒါကအင်မတန်စီကန်းရှိရတယ်ဟုတ်ကဲ့တိုင်းမန်နေဂျ်မန့်ကောင်းတော့အရန်ကောင်းတာဒါကိုနေတို့ကြောင့်လည်းသူတို့မဆုံးဘူးပဲကြားဘူးတယ်သူအဲ့လိုမျိုးလေး ACD နေနေအကြောင်းဟုတ်ကဲ့ဗျာဟုတ်တကောင်းရင်ဟုတ်ကဲ့ဟုတ်ကဲ့ဗျာမနောလေးကောင်းနေဟုတ်ကဲ့ကိုယ်နဲ့ဆုံးလာအောင်ချိန်ရိုက်ပေးအော်ဟုတ်ကဲ့ဆုံးနေလေဟုတ်ကဲ့ဟုတ်ကဲ့ကဲအဲ့တော့အားထက်ဒီကောမှာအော်ဤမှာဖွင့်နေမှာပြီးတော့အစားနောက်အတန်ဆုံးတယ်တောင်းနေတဲ့အစားနောက်ရင်မမေ့ပဲလာရပါတယ်ဒီရောရပါတယ်โอเคလေးအောင်လုံးကတော့လူရင်းနေဖြစ်သွားတယ်တကယ်ငယ်ချင်းနေတယ်နော်ငယ်ငယ်ချင်းနေတာထူးကြော်သူရဲ့ကျွန်တော်ရဲ့တောက်အောင်ရဒီတော့တီတီလေးတွေကအဲ့လိုကြီးရဲ့ဒီအခုချိန်ကြီးဖြိုးမောင်အောင်ကြတော့ကျွန်တော်လေးတန်းမှာပြီးချောင်းဟောင်းကနေပြောင်းလာတာဆိုတော့ဒါပေမဲ့အားလုံးထဲမှာလေးအပြောင်ဆုံးကဖြိုးမောင်ဟုတ်ကဲ့ဖြိုးမောင်တော့အစားနောက်အတန်းကြီးလေးနဲ့ဖြိုးမောင်ဟုတ်ဖြိုးမောင်တော့ခါးလေးမှရပါအစားနောက်အတန်းဆုံးဟုတ်တယ်ကလေးနှစ်ယောက်ရနေဒီကောင်ဒီကောင်နေကုန်ကလေးကိုစီနဲ့အကိုမသိငယ်ဘူးမိမတော့မယူပါဘူးဘလို့ကလေးတော့တော့နောက်ပါကလေးကဒီမှာကြီးပြီကလေးကြီးလို့လားကလေးနဲ့ရောကလေးနဲ့ကလေးနဲ့ရောကလေးကတခါကြီးခေါ်လာအဖြူမောင်ရအစားတော်တန်တော့သူအခုချိန်ကြီးဒီတိုင်းပဲဟုတ်ကဲ့အဲ့လိုလွန်ခဲ့တဲ့ကျွန်တော်၄တန်းနဲ့ရတွေ့ခဲ့တဲ့အဖြူမောင်အခုချိန်ကြီးဒီတိုင်းပဲအရာအားလုံးမှာဒီတိုင်းပဲဟာသူစားရနောက်တာပဲဖြစ်ဖြစ်ကိစ္စတစ်ခုကိုထပ်ခါတည်းပြန်ပြောတာပဲဖြစ်ဖြစ်သူကဘယ်လောက်ထိဒီကောင်ပွေးရကောင်လဲဆိုရင်သူကအဲ့လိုမျိုးကလေးနှစ်ယောက်ရနေပြီရှော့ပြောမဟုတ်ပြောချင်တာကလေးနှစ်ယောက်ရနေပြီရှော့ပြောဒီကောင်ဒီကောင်နဲ့ကျွန်တော်နေဥမာထားပါတော့ဒါ exam လေးယောက်ပေါ့အင်းလေးယောက်မှာဒါတောက်အောင်ရဲ့အတင်းကိုဒီကောင်ကပြောချင်ပြီဆိုလို့ရှိရင်တောက်အောင်ထားဝိုင်းအော်ဟဲ့တောက်အောင်ပါဘူးတောက်အောင်ပြန်ထိုင်နိုင်ရက်သွားပြီအဲ့ချက်မှာကျွန်တော်ထားမှာကျွန်တော်တွေရောသုံးယောက်ပြောတာဟဲ့မိသားတယောက်လို့အဲ့ချက်မှာကျွန်တော်တို့သုံးယောက်ကဘယ်လောက်ထိရှိရလဲဆိုတော့ဥမာထားပါတော့ဗျာဥပမာဖြိုးမောင်ကိုပေးချပြီးတော့ကျွန်တော်ဖုန်းဆက်ခင်ကောချင်းကပြောစရာရှိတယ်ဘယ်သူမှမပြောနဲ့ဆိုအေးပါပြောသားမှာသူ့ကိုပြောလိုက်တယ်သူ့ကိုပြောလိုက်တာရှိတယ်တောက်အောင်ကလည်းသူ့ကိုပြောလိုက်ကျူကျော်တယ်သူပြောလိုက်တယ်ကြီးဒါပေမဲ့အဲ့ဒီအကြောင်းလေးကိုကျွန်တော်တို့တွေတနည်းအားဖြင့်ပြန်သိလာတယ်ဆိုဟင်အဲ့တော့မှပြန်နိုင်မင်းကြမဟုတ်ဖြိုးမောင်အောင်ရှောက်ပြောတာပါလဲစားတယ်နောက်လဲနောက်တယ်ပေါက်ခရရတယ်အကုန်ပြောတယ်အခုချိန်ကြီးမဟုတ်တာအကုန်မလုပ်ပြီမပေါက်ခရအကုန်လုပ်တော့အဲ့လိုပဲပြောသူပေါ့တော့သူပေါ့လည်းပြန်ဘယ်လိုပြောမလဲပျော်ပျော်ရွှင်ရွှင်လေးဖြတ်တန်းတော့တော့တော့ပြောနေတော့ပြောနေတော့ပြောနေရကဲအဲ့ဒါနုမြရှင်အများစုပါတဲ့အောင်မြင်ပြီးနောက်ပိုင်းမှာရှေ့ဆက်ဖို့အားယူရင်တဲ့အချိန်လေးကုန်စိတ်လေတဲ့အချိန်မျိုးတွေရှိတတ်ကြတယ်ဆိုတော့အကိုကိုရိုင်ရောအဲ့လိုမျိုးဖြစ်ခဲ့ဘူးသားတကယ်လို့ရှိရမယ်ကိုလက်မောင်ရောင်ပြည့်ဝင်ခဲ့တဲ့ပတိတွေပါလေသူ့အကြောင်းလေးပြောပြပြီးအောင်းနဲ့ဒါကတော့အဲ့တဘာဝပဲလို့ကျွန်တော်ထင်တယ်ဒီတဘာဝပဲဆိုတာလေအဲဖြစ်မှာပဲအနေနဲ့များတော့ဖြစ်မှာပဲပေါ်ပြတဲ့သူရှိမယ်တယောက်တည်းကြိတ်ပြီးတော့ပျောက်သွားရလို့ရှိမယ်မရမကပြန်ထလာမယ်လို့ရှိရဲ့ဟုတ်ကဲ့ဆိုတော့အနေအမြင့်တက်ကြဆိုတာဘယ်နေရာမှာမလို့ရှိနေရအောင်နော်အဲ့ဒါ handle လုပ်တတ်ဖို့ပဲလိုတယ်ကျွန်တော်မြင်တာပေါ့နော်ဥမာကျွန်တော်အတွေ့အကြုံရနှိုင်းပြောရမယ်ဆိုရင်တော့ကျွန်တော်2009 2010 2011 2012 2013 5နှစ်လုံးကကျွန်တော်အင်ပတန်ဝေလီပြီးတော့ဖြစ်ချင်နိုင်ဖြစ်ခဲ့တဲ့အချိန်တွေပေါ့ဖြစ်နိုင်ဖြစ်တယ်ဆိုတော့အဲ့လိုကိုယ့်ကိုလည်းတမူမထားဘူးအဲ့ချိန်မှာကျွန်တော်လှုပ်တာတစ်ခုပဲရှိရဲကျွန်တော်နှင်းစီအငိမ့်တစ်ခုပဲကဟုတ်ကဲ့ကျွန်တော်ဘာတစ်ခုမှကျွန်တော်မလုပ်ဘူးအဲ့ဒါလေဥမျိုးက
ตาเอ๋จันทร์ไอ้เลุ่ดิไม่ลุ่ฉิงนี่บาดาลีตะคู่တော့ตะเน่มาตะบวยตัวละกอง2บวยตัวละกองเว้ยกะไปบาเปี่ยวตัวมาซูโลซื่อเลยฮะเนี่ยโอเคอูมิวสกาหน้าถอมเลยซื่อจังลุ่ขึ้นอ่ะบ่だแม้หนาวหน้ายาล่ะซื่อเลยอูมาจังซูเก้ได้เคสอะไรเว้ยเพียๆกู้กูย้วยเก้ได้เคสอะไรเว้ยเพียๆหนาวหน้าไม่อยากอูเปียหนาวหน้าไม่อยากซื่อเลยหนาวหน้าจังหนาวหน้ากินเลยหนาวหน้าบาลุ่หนาวหน้ากินเลยซื่อกูลุ่ฉิงน่ะกูลุ่ขึ้นอ่ะโหเปี่ยวเลยบดุเอ้ตนอาในจังบ่อูมาดูตะชั่วอ่ะပြောจ่ายเปียซะล่ะဒီကောင်ပျက်စီးနေပြီအဲဒီမှာအထောက်တော့မူကြီးစီဆွေးနေပြီအဲဒီကောင်အဲ့လိုမျိုးပေါ့နော်ဂရိမတီတော်ဘူးဆိုတော့အဲ့ဒါလူတယောက်ရဲ့ဆုံးဖြတ်ချက်ပဲဗျာဒါလားပတ်ဝန်းကျင်ပတ်ဝန်းကျင်ချောင်းထက်ကိုကိုရိုင်းကိုကိုရိုင်းလက်သိမ့်ခံလို့အကုန်လုံးကိုခန္ဓာကိုယ်ရဲ့ကိုအတွေးတွေအဝင်ခံလို့ရောက်လာတဲ့အရာတွေကြီးပဲဆိုတော့လေဆိုတော့ကျွန်တော်ဒီလေအဲ့လိုမျိုးအနေမြင့်တက်ကြတွေမှာလောကရန်တွေမှာဘဝတကွေတွေမှာအဲ့လိုအခြေရိုင်လဲတဲ့အခါတွေရှိခဲ့ဘူးတယ်အဲဒါပေမဲ့ကိုဘယ်အချိန်ပြန်ထရမလဲဆိုတော့တီးဖို့လိုတယ်ဗျအဲနောက်ပြီးတော့အဲ့အခါတွေကြာရင်လည်းပြန်ထတဲ့အခါတွေကြာရင်လည်းအတိတ်တုန်းကလေအဲ့လိုထားပါတော့အောင်မြင်ခဲ့တာပဲဖြစ်ဖြစ်ရွှေထီးဆောင်ခဲ့တာပဲဖြစ်ဖြစ်အဲ့ကိစ္စတွေအကုန်လုံးမေ့လိုက်တော့ကိုကတစ်ကစမယ်ဆိုတော့0စက်တန်ရနဲ့အကုန်ပြန်စဟုတ်ကဲ့ကျွန်တော်အလှေတုန်းကတော့ကျွန်တော်ဒီကိုလှုပ်ရှင်တဲ့အလုပ်ကဘယ်ဟာလဲကို passion ဖြစ်တာဘယ်ဟာလဲဆိုတော့သိအောင်လိုက်ခဲ့တယ်နောက်ပြီးတော့ကို0စက်တန်အရာအားလုံးကိုထားပြီးတော့မှပြန်စတယ်ဟုတ်ကဲ့ကျွန်တော်ဂျုံခဲ့ရတဲ့ဟာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့နောက်တည့်ရက်ကဲကဲဘာလဲလူပြိုကြီးလှုပ်မယ်လို့စိတ်ကူးထားတာတဲ့အိမ်မှာမြှုပ်မယ်လို့စိတ်ကူးထားတာဘာကြောင့်အဲ့လိုစိတ်ကူးထားတာလဲကျွန်တော်မင်းတို့ချစ်လို့လည်းအဖြစ်ပါ။အဲ့နော်လူပြိုကြီးတကယ်လုံးလာတာပါ။အဲ့ကူရက်တစ်ခုတကယ်လုံးအဖြစ်ရပါ။ဟုတ်ဖြစ်မှာဖြစ်မှာဖြစ်မှာ။ဖြစ်ပါဖြစ်ဖြစ်မှာနော်။ဖြစ်ပါဖြစ်ပါနော်။ကျွန်တော်လေတယ်။ကျွန်တော်လေတယ်။ကျွန်တော်လေတယ်။ဒီဘက်ကမပြည့်ရ။ဟုတ်ကဲ့ပါခင်ဗျာဒီအစီအစဉ်တော့တော်တော်ကြီးပါ။ဂျင်မွားထုံနေ။ဂျင်မွားထုံနေ။ဆက်လေးတွေ။ကျွန်တော်ရဲ့ plan နဲ့မှာတော့ကျွန်တော်အိမ်အောင်ပြုခြင်းခဲ့တာလုံခဲ့တဲ့18နှစ်လောက်တည်းရ။ကျွန်တော်22နှစ်လောက်တည်းကအိမ်အောင်ပြုတာရည်စူးတာ။နော်ဒါ20နှစ်ဆိုလိုချင်တာကဗျာကျွန်တော် plan ပေါ့နော်ဒါပေမဲ့တချို့ကိစ္စတွေကလေအဲ့လို plan ထားတိုင်းလည်းဖြစ်ရှင်မှာဖြစ်တာဇွတ်လုံရင်တော့ဖြစ်သွားလိမ့်မယ်ဒါပေမဲ့မြဲချင်မှလည်းမြဲမှာပြောချင်တာကလေအဲ့လိုပေါ့လူပြိုကြီးလုံးမှာလားဆိုကျွန်တော်လူပြိုကြီးလုံးဖို့စီစဉ်မရှိဘူးကျွန်တော်အိမ်အောင်ပြုမှာဒါပေမဲ့ဘယ်တော့အိမ်အောင်ပြုမလဲဆိုတော့ကျွန်တော်ပြောလို့မရသေးဘူးမရသေးဘူး50လာမှရအဲ့ကျွန်တော်တို့ပြောတယ်ဟုတ်နော်ပြောတယ်ဟုတ်50မှာကိုယ်နဲ့ရပါတော့ကာမေးပြီပြောမရဘူးကိုနော်အချိန်ပြရင်ဒီချိန်မှာတို့ပြောခဲ့ပြီမေးပြီရဲ့နော်အဲ့ဖြစ်ပါကိုလက်ကိုချိန်ပြီးတော့ပြီးနောက်တို့သမီးလည်းဖြစ်ကောင်းဖြစ်လာနိုင်တယ်ကြောက်ဒါပြောလို့မရဘူးလေကဘာကြီးတိုးတက်တယ်နော်ပြောလို့မရဘူးပွက်တက်ရှင်နေပြီနော်ဘာကြီးတိုးတက်တယ်ပြောနေလင်းနော်လင်းနော်နေတော့ပြောရတယ်ဩโอเคပြရတယ်ဘာလဲโอเคโอเคနောက်တည်းရဲ့မေကုန်းနဲ့ကုံတော့မယ်တူတူဖြစ်နိုင်လို့ဆိုတော့စာချက်လားကိုနဲ့တူတူတဲ့အငိမ့်ကားဖြစ်ခဲ့တဲ့သူလည်းဖြစ်တယ်လို့နှမယာအများကြီးတော်တော်ခဲ့တယ်မင်းသမီးဖူဆောင်ဘာလို့အပြိုကြီးဘာမှပြောနေရလဲကိုမြားတော့ပြောပြောအပြိုကြီးကမြားတော့အောင်နဲ့အောင်တော့ပြေခဲ့ဘူးဒီမှာတော့ဖူဆောင်ဟောမပြောပါကျွန်တော်လည်းဖူးဆောင်နေအမှတ်တရဘာလို့လဲဆိုတော့ကျွန်တော်ပထမဆုံးညိုက်တဲ့ကားကသူနဲ့ကိုသူနဲ့ကိုသူနဲ့ခုနပြောညီတိုင်းနဲ့သူနဲ့အခုကြောင့်ဟင်းကြောင့်ဟင်းကဟဲ့ရစသီးခဲ့တယ်နောက်ပြီးတော့ဒီအငိမ့်နေသွားတော့လေတောက်လျှောက်ပွဲတန်းရသူနဲ့ပါမှာကတော်တော့နော်ဗမာကအရင်တော့ဆိုတော့သူဘာလို့အပြူကြီးလုံနေလဲဆိုတော့ကျွန်တော်တယောက်တည်းအမြင်ပေါ့နော်သူရွေးနေတာလားမသိဘူးပေါ့နော်ဟုတ်လားတော့ကျွန်တော်ထင်တာဘူးပြောတယ်နော်သူရွေးချယ်နေရလားမသိဘူးဟုတ်လားစိတ်ကုံသွားတာလားမသိဘူးပြောတယ်ဘူးလားစိတ်ကုံလာလားရွေးရလားဒါပေမဲ့အဲ့သူတော့တခါမှတော့ဘယ်သူနဲ့မှတော့အောင်မသွဲပေးခဲ့ဘူးပေါ့ဖြေရမယ်ဆိုအောင်မသွဲပေးခဲ့ဘူးကျွန်တော်ထင်တာတော့သူအခုနောက်ပိုင်းသူတရားဓမ္မရည်နဲ့ဒါအပြောမွေးနေတယ်သူအင်တာဗျူးတစ်ခုမှလားစောင်းပါတစ်ခုမှလားတွေးလိုက်သေးရဲ့ဆိုတော့ကိုကလေအော်သူတရားစခန်းလည်းသူဝင်တာတွေးရတယ်တကယ်လဲသူလုံနေရတယ်တွေးရတယ်ပေါ့နော်ပရိုက်တာရည်လည်းသူလုံနေတယ်ဆိုကျွန်တော်ထင်တယ်အဲ့မှာပဲသူပြောနေရလားမသိဘူးဒါပေမဲ့ရွေးပြီးသွားပြီးတော့ပဲမချပြသေးရလားလဲကျွန်တော်မသိဘူးအဲ့တော့စောင့်ကြည့်ရမယ်ပညာရှင်ပညာရှင်ဒါပေမဲ့အမောက်ကြည့်ရတော့ခုနောက်ပိုင်းဆိုပို့ပြီးတော့ရင်းချက်လာတယ်အဲ့လိုခံစားရတယ်အရင်တော့ဆိုလို့ရှိရင်သူကျပျော်နေတဲ့ပုံဒါပေမဲ့ခုနောက်ပိုင်းအဲ့လိုရင်းချက်တဲ့ပုံလည်းမျိုးလေးညင်းလာရတယ်ပေါ့ဒါကြီးဒါကြီးကိုအားတဲ့အချင်းကိုစတင်ကားခဲ့တဲ့အချိန်ကအကက်ခဲနေတဲ့အမှတ်တရရဲ့အလွေအရှိပြောပြပေးပါတဲ့ပြီးတော့ခင်မျိုးပလီအစီအစဉ်လေးမှာပတ်တဲ့ကျွန်တော်တို့ပင်နိုင်ပုံမှန်ကိုတွေပဲလောက်မှာအမှတ်တရအနေနဲ့ကိုတို့နှုတ်ကပင်နိုင်မင်းသမီးလို့ပြသနာရပြီးစနပုံစံအရင်ခါတော့ကပြပေးပါဒါအဖြစ်မဟုတ်ဘူးဒါအဖြစ်မဟုတ်ဘူးဒါဘလို့ကျွန်တော်လည်းကျော်လို့ရတယ်ကျော်လိုက်ပါကိုဟမ်ဘလို့ကြီးလဲကျုံရင်ကျုံရင်ရစုပ်လဲစုစားလဲယူရကျွန်တော်လားဟိုအဲ့မိကောင်ကလေဟိုကိုနေတို့ပြောသူတို့ပြောမယ်မိကောင်အနေနဲ့မဖြစ်တင်တာနော်တော့မိကောင်တို့အနေနဲ့မရှိဘူးမရှိဘူးမိကောင်တို့အနေနဲ့မရှိတင်တာအဲနော်ခက်ခဲလဲရှင်ဒီအရှိတရားရယ်လေဒီပေါ်တရားရယ်နော်တရားသူကျွန်တော်ဒါကိုဒီတိုင်းကျွန်တော်မဖတ်လိုက်တော့ဘူးလေနော်ဟုတ်လားမရှိသူလို့ပဲသဘောထားလိုက်နော်မရှိသူလို့ပဲသဘောထားလိုက်မယ်နော်မင်းသမီးတွေက presenter လုပ်ရမယ်။အော်မင်းသမီးတွေကမင်းသမီးတွေပင်တိုင်းမင်းသမီးတွေလုပ်ပြီးရဲ့။ဘာလဲတော်တော်သေးတူပြီးကောက်။ဒီကောင်ကဘာလဲ။ဘယ်လိုမှသူတော့ဒါ3ယောက်ပါခိုင်းတာ။ဒီ3ယောက်လူရှင်ဘာလို့ကြော်လဲဟိုကကိုယ်တွေ3ယောက်ပဲလုပ်လိုက်။လုပ်လိုက်မလား။ဟိုက present ဟိုကဟိုကလုပ်ရမှာ။ဘာလဲမင်းသမီးလုပ်ရမှာ။ကျွန်တော်လူရှင်တော်တွေ။အဲလူရှင်တော်လုပ်ရမှာဆိုတော့ဆိုတော့ဘယ်လိုလုပ်ရမလဲ။ဒါကျွန်တော်အားလုံးဒီ3ယောက် approve ယူမယ်။ရမှာပေါ့အငင်းကလည်းလုပ်ဖြတ်တယ်။အဲမဟုတ်လေဒီအပေါ်တချောင်းပဲလား။မင်းမလို့ကပြီးပြီအငင်းတမလို့။ကပြီးပါပြီကျွန်တော်အဆုံးချောက်ကြတယ်။
รู้จักมั้ยนะค่ะเราอารมณ์อิ่มไปแล้วเราจะสกิปเลยนะโอเคไซส์ก็พังเสร็จตัวแล้วมาแล้วพี่มาตะคูไว้เจนว่าสอทีไล่แล้วโอเคโอเคကဲကိုနေဆိုတော့တောင်းပါတောင်းချင်ကိုနေမြေကိုနေမြေရေရေရေသူတွေဖြစ်မလဲဆိုတော့မန်နေဂျာစကားလေးပြောပြပေးပါအောင်တဲ့အမ်အဲ့ဒါတော့အဓိကအခုကျွန်တော်နဲ့အဲပေါင်းနေတဲ့ငွေငွေချင်းတွေရှိရယ်70နဲ့ပေါင်းလာရယ်ပေါ့နော်70ထိပေါင်းလာငွေငွေချင်းတွေရှိရယ်နောက်ပြီးတော့အခုရုပ်ပေါ်ကင်ဘက်တွေပေါ့ဒီခုနဥမျိုးမင်းနဲ့ကျွန်တော်တို့ဒီမိသားစုဝင်တွေပေါ့နောက်ဥစမေဖွဲ့ဝင်တွေပေါ့ဒါတွေကကျွန်တော်တို့တော့မိသားစုဝင်တွေပါပဲဟုတ်ကဲ့ဆိုလိုကောင်းဘက်တွေပါဘာလို့လဲဆိုတော့ကောင်းအောင်ဆိုတော့ကျွန်တော်အကြောင်းနဲ့အကုန်သိကြရတဲ့သူဟုတ်ကဲ့ညီနဲ့တူတူရှိကြရတဲ့သူပေါ့ညီရှိအဲ့လိုပဲပြောဟုတ်ကဲ့โอเคအဲ့ကိုလည်းကိုရတိုးရီ3ယောက်အတွက်ကိုသွားဟုတ်တယ် skip လုပ်ပြရအောင်ကိုကျေးဇူးအများကြီးတင်ပါရှင်းပါရှင်းပါအဲ့เนาะเนาะဒါလေးအစီအပြေတွေပုတ်လိုက်ကြည့်ပါအားတော့နားလေခွေအဲ့အိဆိုင်ကိုရီလို့ရပါတအားပြင်းနေစီမဖြစ်ပါစီနဲ့ဆူတောင်းမိပါဘူးဟုတ်ကဲ့ပြင်းနေတော့ပါမယ်ဟုတ်ကဲ့တောင်းချစ်ပါဦးဗျာလင်းလင်းဖတ်နေသူကွမ်းပြီဟုတ်လားအဲ့ဒါနဲ့တူတယ်เนาะအဲ့ဒါနဲ့လာတာဘာလဲနားတူတယ်ဆူလိုက်တော့တွေးလိုက်တယ်ကန်တရားကန်တရားကျွန်တော်ပဲပြန်လဲလာတာဗျာကဲဗျာဟာဘာလဲသူစစ်စစ်ဟာသူစစ်စစ်တာမြေကုန်းပြောဟာမောင်းလေပရိုဂျက်စာနေနေတိမ်မဟုတ်ဘူးပရိုဂျက်စာတတ်တတ်ရစ်တာတော့သူစစ်လက်လေးလေးမတူဘူးလို့တကယ်နေလို့ထင်ပြီးပါတဲ့ပြန်ကပ်ပြီးတော့ခုနလူရှင်တော်ပဲလုလာတယ်လူရှင်တော်ပြန်လုံးတယ်တော်ရီယာစေးပြတ်တော့ကဒီမှာထင်းနေဒီလိုအားကြအကိုကြစလတ်တော့နဲ့အခုမှတွေ့ဘူးတာလေနော်စလတ်တို့ကြောင်မသိဘူးဆိုတော့ဟုတ်တယ်အကိုမေးချင်တာမေးရမှာမဟုတ်လေကိုအကိုတော့မေးရမှာလေကိုထွန်းကလင်းတော့မေးရမှာဟုတ်တယ်မေးမှာတင်ရပါဘာလဲဘာဘာလင်းဘာလို့ဘာမေးရမလဲဘာမေးရမလဲဆိုတော့ကဲပစင်းအရင်စပဲတဲ့အဲ့ဒါကိုစီဝိုင်းမေးလို့ရစီဝိုင်းကြောင်းမေးလို့ရပြရတော့ပေါ့ဗျအချီးပဲမေးလို့ပြောတယ်အချီးလို့မေးရတယ်အားလုံးလည်းသိချင်နေမှာထင်ဗျာဘာလို့သခင်မျိုးကြီးအစီအစဉ်ရောပေါ့နော်ချိန်နေတဲ့အမျိုးသားအထူးကြီးပဲဖြစ်ဖြစ်အမျိုးသမီးအထူးကြီးပဲဖြစ်ဖြစ်တစင်းရဲ့အချီးရေးချီနေလေးကိုသိချင်ကြမှာထင်တယ်ဆိုတော့ကျွန်တော်အေးမှချီရဲ့အမျိုးသားအထူးနဲ့ပဲချိန်နေရလားအမျိုးသမီးအထူးနဲ့ပဲချိန်နေရလားအဲ့ဒါကိုမေးရမှာနော်ကျွန်တော်အချီးရေးကျွန်တော်မေးရမှာပေါ့နော်ကိုမေးရမှာကိုမေးရရရဲ့တဲ့နီနီလာပြီနော်ဘယ်လိုချက်မေးနော်ဘယ်လိုချက်မေးအေးကဲတင်ရရင်မဖြေပဲသဖြင့်ဖြေမယ်ဒီမင်းဖြေမယ်မရသေးဘူးမမေးဘူးမေးလာတော့ညီမလေးတင်အနေနဲ့ပေါ့နော်ဥမာထားပါတော့အချစ်နဲ့ပတ်သက်ပြီးတော့ခံယူထားတဲ့ဟာလေးရယ်နောက်ပြီးလက်ရှိအခြေအကျောင်းလေးကိုပြသက်ကိုအလုံးကြည့်နေတဲ့ခင်ဗျာလေးပြသက်ကိုဟာဘုရားဘာလဲတစ္ဆာဆိုတာဒီလိုမျိုးကိုနဲ့ရင်းနေပြီးသားဆိုအမြင်နဲ့ဖြေခံရတာဟုတ်ကဲ့မေးခံရတာဘာသာဝင်ရပြသက်ကတမတိဟာပြတကားလေးရုပ်ခိုင်းတာအဲလိန်ပါစိုးတို့ဘုရားဘုရားကြောက်လိုက်တာအနည်းဆုံးရင်အော်အချင်းနဲ့ပတ်သက်ပြီးတော့အချင်းနဲ့ပတ်သက်တာလေလိန်မြောင်နော်လိန်ကျမကိုလည်းသိပြီးသားပါရောဘုရားမို့လို့အကောလည်းသိပြီးသားတကယ်ကြီးနေဆိုလားဟုတ်လားစင်မနာပြောတယ်လေတေးပါပြီတေးပါပြီအော်အချစ်နဲ့ပတ်သက်ပြီးတော့ဒါအချစ်ဆိုတာပေါ့နော်ခံယူချက်တွေကတော့အချစ်ဆိုတာဒါတော့နဲ့မိတော့နေတခုဟုတ်တယ်ဘယ်သူမကြည့်မိမိမှုစဉ်းစားကြည့်ပါအခုစဉ်းစားကြည့်တော့အချစ်ဆိုတာအဓိကနည်းခံယူချက်ကတော့တန်ရုံးစင်နဲ့တိဆောက်တာဟိုအကောင်းဆုံးလို့ဉာဏ်ခံယူထားပါတယ်လို့ရှိလားလားတန်ရုံးစင်ကတော့ရှိတယ်အချစ်ကြီးလားလို့ပြောအချစ်ကလည်းရှိပါတယ်ရှိတယ်ရှိတယ်ရမလားအချစ်ကတော့ရှိတယ်အများကြီးပဲအချစ်ကရှိရမယ်ဟုတ်တယ်မြန်မာနိုင်ငံမှာလည်းရှိတယ်အဲ့လိုချာကိုရီးယားတို့ထိုင်းတို့တိရုပ်တို့အဲ့လိုအများကြီးဖြန့်ကျက်ထားတယ်ဖြန့်ကျက်ထားတယ်ဘယ်သူမျိုးလွဲတာကိုယ့်လက်မှာကိုယ့်လက်မှာအကြောင်းမဟုတ်တာလေโอเคကဲပြီးသွားပါပြီအောင်မြင်စွာဖြည့်ဆို့သွားပါဗောအဲ့ဒါညီမလေးဟုတ်ကဲ့ပါဟုတ်ကဲ့လိုက်ပါဒီမှာအချစ်ရှိရဲ့နော်ညီမတော့အချစ်ရှိပြီလို့ယောက်ျားအောင်ရပြီကွာဗျာအချစ်ကြောင့်မလို့မရဘူးချစ်လို့မရဘူးညီမအဲ့ဆီလို့ကြာတော့ဗာမေးရမယ်ဆိုတော့ဥမာညီမပြည်မှာဗောနော်ညီမနိုင်ငံမှာဗောတခြားနိုင်ငံမှာညီမနိုင်ငံမှာကိုအပြိုးဘဝင်ကစားဗောနော်စပြီးတော့ဆက်ကြောတက်ခရရလို့လုံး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 ခါနေအောင်ကြိုက်ခဲ့ရတယ်မင်းသားရဲ့အမေနာမည်ပြောမယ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 ်တော့အားကြီးအာငွေတွေကအရင်ကြိုက်ခဲ့ရဆိုလို့ရှိရင်ဥလူမင်းအတန်းစားကြိုက်တာအဲ့လိုဟန်းစားသူ့ဥလူလောက်ခါနေအောင်ကြိုက်တယ်ကြိုက်တယ်ကြိုက်တယ်ကဲဝင်ခါလိုက်ဥလူမင်းပြိတဲ့နောက်ထပ်ဥလူမင်းရဲ့ဥလွင်မူရဲ့နှစ်ယောက်ဆိုလို့အရင်ကြိုက်တာအများလုံးပြောချင်လို့ကွာကြုံလုံးပြောလိုက်တာအကုန်လုံးသိရလို့အဲ့လိုရှက်မရှိဘူးခြိလိုက်ပါပြီကိုအာဒါကလူမင်းဖန်ကြီးစားဟုတ်ကဲ့ကဲလောက်ကြည့်ကဲကိုလမ်းကလေကလောဘကတည်းကဟဲ့ပြီးဖိနေပါကြီးကြွားကြတော့နော်ဖလေကျွန်မကဒီလိုနဲ့မြေကောက်ပေါ့ပါပါတိလာခင်ပါပဲပါပါတိလာအော်ရတယ်ဟာရတယ်မူတာဝါတာဦးတိုင်းမင်းတခင်တမာရီရပြီဟုတ်တယ်ဒီဒ
ဒီ trend ကြတော့သူမေးရမေးခွန်းနဲ့ခက်မဟုတ်မဟုတ်ဟာ makeup ဒီလိုမျိုး artist တယောက်အနေနဲ့ပေါ့နော်ဖြတ်တန်းလာရဲတစ်ချောင်းပါဒါမှမဟုတ်ဒါလည်းတစ်ချောင်းပါလေဟဲ့ဒါလည်းဟဲ့ဒါတိုင်းတိုင်းကတိုင်းတာတယ်တို့ကတိုင်းတာတယ်ဖြတ်တန်းလာတစ်ချောင်းပါကိုလိမ့်ခဲ့ရဲမင်းသားကြီးတွေမှာဘသူအကြီးဆုံးလဲဟိုဘသူအကြီးဆုံးလဲဆိုတာမဟုတ်မဟုတ်ဖြတ်တန်းတစ်ချောင်းပါစကားကြီးရဲအဖလေးတန်းတစ်ချောင်းပါဟိုစိတ်သဘောထားအကြီးဆုံးနဲ့ကိုအချစ်ခင်ရဆုံးလူကဘသူလဲမင်းသားတက်လက်ပဲစိတ်ထိုးတာတော့နော်อืมမနက်ပြောမယ်နော်မနက်ပြောအဲ့တယောက်ပြောတာကျန်တဲ့လူကမကြည့်တော့ဘူးနော်သဘောထားခုရဘာပြောလဲလင်းရခု choice လောဒီမင်းသားတွေထဲမှာဆိုရင်အပေါ်ရန်လိမ့်ခဲ့တဲ့မင်းသားရှိတာပေါ့နော်ဟိုနည်းနည်းလေးအပေါ်ရန်ဆိုတော့လူကဒီယောက်ျားလာယောက်ျားလေးလို့ဖွင့်ပြီးတော့တယောက်ဆောင်တဲ့ character ကိုလိမ့်ရတဲ့ပုံမှာများတယ်ဒါပေမဲ့တဲတဲဝင်ဝင်ပေါ့နော်လင်းအထင်ကြီးရတယ်ပေါ့နော်ကိုဘယ်လိုပြောမလဲတကယ်တဲတဲဝင်ဝင်ပေါ့နော်တကယ်နီးနီးကက်ကက်ကလေးပေါ့နော်ဟို10ရက်15ရက်လောက်ရွှေရှင်ကားထဲမှာလောက်လျှောက်နေခဲ့ပေးရတယ်အနီးကပ်နေခဲ့ပေးပြီးတော့ကောင်းတဲ့အတူတွေတချို့ဟာလည်းယူခဲ့ရတယ်ထဲမှာဆိုရင်တော့ကိုနေတို့ပါ။ဘာဖြစ်ဆိုတော့ကိုနေတို့ကကြတော့လင်းမမီရှင်းရိုက်တဲ့အချိန်မှာလင်းဒီနိုင်ငံကျော် makeup artist တယောက်လည်းမဖြစ်သေးဘူး။အဲ့တော့လင်းမိုးနောက်မှာပဲလိုက်နေတဲ့အချိန်မှာအဲဒီလိုမျိုးဒီ shooting လိုက်နေတဲ့ main star makeup ဆရာတယောက်ကိုရုံရုံချီချီနဲ့အဲ့ကမှသူနံပါတ်1ရွေးချယ်ခဲ့တယ်။နံပါတ်2အချက်ကကြတော့အာလင်းပြနေတဲ့အချိန်မှာလည်းယုံကြည်စွာနဲ့ကိုကိုသူရဲ့မျက်နှာတစ်ခုလုံးကိုထိုးပြီးတော့ဟာဟွာလုံးမဲ့ဒီဟာလုံးမှအမှန်တစ်ချက်ကြိုင်ပြီးကြည့်နေတာမျိုးမဟုတ်ဘဲနဲ့ကို့လိုဒါငယ်ရွယ်တဲ့ makeup artist တယောက်ကိုယုံကြည်မှုအပြည့်ဝပေးခဲ့တယ်ပေါ့နော်နံပါတ်3အချက်ကကြတော့နောက်ဒီတာတေးကြီးကားရိုက်တဲ့အချိန်မှာလဲဒါ relation တစ်ခုအနေနဲ့အရင်ဆုံးလင်းကိုဒီကားလေးရိုက်ဆရာရှိပါတယ်လင်းလာလင်းပြီးလာလင်းပြီးပါလားလို့အရင်ဆုံးကို့ကိုကမ်းလှမ်းတဲ့အချိန်မှာလင်းအဲ့ရက်မှာယူရိုပမှာသရိုသမီးတပ်ပုံရိုင်းနေရောက်နေတော့ဟိုမလင်းပြစ်လိုက်ရဘူးပေါ့နော်အဲ့ကားလေးဆိုလဲအဲ့တော့ကြောင့်လင်းကိုရုံရုံဟိုနာမည်ကြီးမှခေါ်တာမဟုတ်ဘဲနဲ့ဘာမဟုတ်တဲ့မင်းသမီးနောက်မှာလိုက်နေတဲ့ makeup ဆရာငယ်ဘဝလေးတယောက်တည်းကကို့ရုံရုံကြည်ကြည်နဲ့နေရာပေးခဲ့တယ်ဆိုရင်တော့ဒါကိုနေတို့ပါပဲဟုတ်ကဲ့ဟုတ်ကဲ့ဒီကြည်နဲ့ပါနော်သဘောထားကြည့်ပြီးသွားပြီဆိုတော့နောက်ကြည့်ရတခုနောက်ကြည့်ရလေးတခုကြည့်ရတော့လည်းမကြည့်ဘူးလို့ဒီဘောဟာကိုရလဲဘယ်ပါလိမ့်ပြောကျွန်တော်တို့ကြီးသွားတာသိရလေဖဲသွားတာဟုတ်လေကျွန်တော်တို့ကြီးနေသွားတာသိရစိတ်သဘောထားကြည့်ရအောင်နည်းကားပဲကဲကိုထုံးရင်ကိုလေကျွန်တော်ကြီးကကားပေါ်မှာတက်လိုက်သွားရင်ကောင်းတယ်နောက်ကြီးရှော့ထားတာအဲဒါရှော့ထားတာဝင်လာရဲရနော်ဟိုလင်းနဲ့လည်းစကားရဲ့အချိန်ဆက်ကိုထုံးလည်းမရုပ်ချင်တယ်ကျွန်တော်ရုပ်ချင်လို့ရေးပြီးသူနဲ့ညာသွားမလားကျမတီးလို့မရိုက်ဖြစ်သေးတာ။အော်ဒါကြောင့်လို့ကျမတီးလို့နည်းအချက်ယူနေတာ။တော်တော်ဒီနေ့ interview အစီအစဉ်လေးကတော်တော်ပျော်ရွှင်မှုလည်းကောင်းပါတယ်အကိုပြီးတော့ကိုထိုးရဲ့ဒီအနုပညာစွမ်းရည်ရောပေါင်းသိစစရည်စွမ်းရည်ရောအများကြီးတွေ့မြင်ရတယ်ပေါ့နော်။အဲ့တော့လည်းတကယ်ဝမ်းသာပျော်ရွှင်ဟုတ်တယ်တကယ်အရင်လည်းပေါ့ပါတယ်နော်ဟာလို့ပေါ့ပါတယ်ဆိုတော့ဘောဝလူနေမှာပေါ့။ပျော်ရွှင်တာပျော်ရွှင်တာပေါ့ပါဒီပင်နာအောင်ရ။နေပြီးပြီးပါနေပြီးမှလည်းမိကုန်းနေပြန်မေးခံလိုက်ရတယ်နော်။